sāyē, tīngkārāyē, vīnyi nāyokē, dōngkū, ērākā parīśāt mūpā, bāyē bāyē rō. Avīśāyē, tīngkārāyē, vīnyi nāyokē. Avīśā kā bāwē rō, tīngkārā kā bāwē rō, vīnyi nāyokā bāwē rō, ဝိညာဉ်ဝိညာဉ်တဲ့ဝိညာဉ်ဝိပါကဝတ်ကပြောပြီးတော့ကြည်လာတဲ့ခါကျတော့တတ္တဝါဖြစ်မလာဘူးလားဖြစ်ပါဘူးအဲကိုယ်ကောင်းကြီးနဲ့ကောင်းကြီးနဲ့ကောင်းကြီးနဲ့အဝင်းနဲ့ကောင်းကြီးနဲ့ပါကြီးနဲ့ကိုကြီးနဲ့အဲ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 ကတတ္တဝါဖြစ်တယ်ဘာဖြစ်လာတော့တတ္တဝါဖြစ်တယ်အဲတတ္တဝါဘာရဲ့အရေးတုံးဆိုတော့ကံရဲ့အရေး တတ္တဝါဘာရဲ့အရေးတုံးကံအဲ့ဒီကံရှိလို့အဲ့ဒီခေါင်းကြီးတွေမြတ်ခေါင်းကြီးတွေရှိရည်နဲ့ခေါင်းကြီးတွေနဲ့အခုဖြစ်နေတာဘာအရေးတုံးအဲ့တတ္တဝါတွေဆိုအဲ့လိုအရေးပဲရှိတယ်တကယ်ရှိတာကတော့အဝိဇ္ဇာရဲ့သင်္ခါရရဲ့ဝိညာဉ်ရဲ့နာယုတ်တာအဲ့ဒါကရှိတယ်ဟာအဲ့ဒါဘာလဲတော့ရှိပါဘူးပရိစ္ဆေသုံးပါးရှိတယ်ဟာခေါ်တယ် ရှိတဲ့ဟာဆိုတော့တစ္ဆာကဆိုတော့အဝိဇ္ဇာကဘာတစ္ဆာတော့သမုဒိယတစ္ဆာတင်္ခါရတော့ဝိညာဉ်တော့ဘာတစ္ဆာတော့အဲဒုက္ခတစ္ဆာခါရတော့ဝိညာဉ်တော့အဝိဇ္ဇာကဆိုရင်တဏှာရောပါတာပေါ့ဟိုကိုကိုကကိုသိနေတော့ဒီကပြောနေတာဟုတ်ကဲ့လားဟုတ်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  တင်္ခါရဆိုဘာခေါ်တော့ကံခေါ်ပုံညာပြီးတင်္ခါရအပုံညာနဲ့အာနန္ဒနဲ့အဲ့ဒါကံခေါ်တယ်အဲမျက်စိတို့နားတို့နှာခေါင်းတို့အဲခြေတို့လက်တို့မိမ့်မလွယ်တို့ရောက်ကြွယ်တို့ဆိုအဋ္ဌိဘာဝပုံဘာဝလည်းပါတယ်အဲ့ဒါဘာအရေးတုံးအဲ့ဒီကံရဲ့အရေးမမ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 
ကျန်တဲ့ခါကံတော့ကံရဲ့အရေးဟောခွေးတွေဝတ်တွေကြက်တွေငှက်တွေကဘာရိတ်တော့ငရဲတို့တိရံတို့နတ်တို့ကလည်းဘာရိတ်တော့အဲတတ်တော်တွေဆိုအဲဒီကံရဲ့အရေးပဲဟုတ်ကလားတိပ္ပံတွေကြတော့ဘာရဲ့ရိတ်တော့အဲလိုအဲလိုပဲအရေးပဲရှိတယ်လို့အဲလိုမှတ်ထားဟုတ်ကလားတကယ်မရှိတာမဟုတ်ဘူးတကယ်ရှိတယ်လို့လည်းမထင်ဘူးလား မထင်တဲ့ရှိတာကဘာရှိတော့ဘုရားသင်္ခါရဝိညာဉ်ရုပ်အဲအဲ့ဒါရှိတယ်ဟာအဲ့ဒါတွေကမြဲမြဲတာမဟုတ်ဘူးဟုတ်ကလားပန်ကာကြီးတို့မလဲဘူးလားအဲသူတွားတာဒါတွေပြေးတာတွေဘာတွေခုံတာတွေထင်းပုတ်တာတွေဘာလဲမောရကမောင်းတာတွေလှုပ်တာတွေသင်္ခါရကရုပ်နဲ့ ဆက်ယုတ်ဟုတ်ကလားဟောအဝါကအသက်ယုတ်ကဇီဝယုတ်ယုတ်ကလည်းနှစ်မျိုးမှတ်တာကံကပြိစ္ဆာသမုပ္ပါဒ်ထဲပါတယ်ကံကအကံကြောင့်ဖြစ်တဲ့ယုတ်ကဘာယုတ်တုံးဆက်ယုတ်ကံကြောင့်ဖြစ်တဲ့ယုတ်ကဘာယုတ်တုံးအခုအသက်ရှင်တဲ့ယုတ်ကဘာယုတ်တုံးဆက်ယုတ်ကဆက်ယုတ်က တန်တရာသွားတယ်အလုတ်လုတ်တယ်လို့ဒီလိုမရှိဘူးလားဟောဇီဝရုပ်ကတော့အသက်ရှင်ယုံမယ်မပုတ်တော့ယုံမယ်ဟုတ်ကမို့လားခက်သလားစိတ်ထဲမှာခက်သလားအဲတတ်တော့အဲ့လိုဖြစ်တယ်ကံရရိတ်အဲ့ဒီကံကဘယ်ကလာရောကိလေသာကလာတယ်အဝိဇ္ဇာတဏှာ အဝိဇ္ဇာတဏှာဆိုတော့အဝိဇ္ဇာတဏှာဥပါဒံအဝိဇ္ဇာတဏှာဥပါဒံဘယ်နှခုတော့အတူတူပဲအဝိဇ္ဇာကမသိတော့တဏှာကလိုခြင်းလိုခြင်းတော့ဟိုဆွဲလန်းတာပေါ့မဟုတ်ဘူးလားအဲတခုတခုတည်းကယုတ်ဆိုင်ဟိုမျက်စိတွေကနားတွေရှိမနေအတိရအဲ့လိုသိနေရမှာနော်ဟုတ်ကလားမှန်ပါဗျာတောက်ယူတယ်မိမှုတွေကလေးတွေခွေးတွေဝတ်တယ်
ဆိုတာဘယ်ထက်ကလာတာတော့ဒီလိုသိနေရတယ်အရင်တော့သိရလားမသိပါဘူးအဲမေမွေးမှဖေမွေးမှနဲ့ဒီလိုမေမွေးတယ်ဖေမွေးတယ်လို့ဆိုတာလေအဝိဇ္ဇာပဲအဝိဇ္ဇာပြီးရင်ဘာတော့သင်္ခါရပြီးရင်ဘာတော့အဲသိတဲ့ဟာလေးတယ်နော်အခုသိနေတယ်နော်အဲ့ဒါဂရုစိုက်ပါတိနေတဲ့ဟာတွေကဘာလေးတော့ဝိညာဉ်နဲ့တိနေတဲ့ဟာတွေကဘာလေးတော့ဝိညာဉ်ပါဗျာတကယ်လူတွေတတ်တော်တွေလို့မမှတ်ဘူးလားမှန်ပါဗျာစဉ်းစားတော့ဘာလေးတော့ဝိညာဉ်ပါဗျာဝိညာဉ်ရုပ်ကဘာလေးတော့အကျိုးကံရဲ့အကျိုးအဝိဇ္ဇာကကံရဲ့အကြောင်းအဝိဇ္ဇာကဘာတော့ကံရဲ့အကြောင်းပါဗျာဝိညာဉ်ရုပ်ကဘာတော့အဲ့လိုတိကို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 ဝိညာဉ်နာယုတ်မျက်စိတွေနားတွေပါလိဆိုပြီးနဲ့ကိုကိုကိုကြီးငါကြီးသူကြီးနဲ့လုံမနေနဲ့ဟုတ်ကလားဒါကတကယ်ရှိတာပြောရမို့လားအဲ့ဒါသစ္စာအဖြစ်ဘယ်နှပါတော့အဲ့ပရိစ္ဆာသမုပ္ပါဒ်နှစ်ပါးပေါ့အဲ့ဒီဟာမရှိရင်ရှင်ဘာတော့နိရောဓသစ္စာနဲ့မဂ္ဂသစ္စာဟုတ်ကလားမှန်ပါဗျာအဲ့ဒီကံကံမရှိရင်ဘာတော့နိရောဓသစ္စာအဲကံကဘာမရှိမှမရှိမှာတော့ဆိုတော့အဲကိရိတာအဝိဇ္ဇာတွေမရှိမှမရှိမှာဒါအဲ့ဒါသစ္စာမရဘူးလားမှန်ပါဗျာတတောတတဝမရဘူးလားမှန်ပါဗျာသစ္စာတတောစောစံသစ္စာတတောပဋိတန်တိမရဘူးလားမရဘူးလားမှန်ပါဗျာအဲပဋိသင်္ဍေဟာလေအဲ့ဒီကံရဲ့အကျိုးပဲကံရဲ့အရေးပဲဘာလဲတော့ကံရဲ့အရေးနမိတ်တရိပ်မိဗလားဒါကြောင့်အာနိမိတ်တင်စဘာဝေဟိတွေဘာတွေဟောရတာတွေဟာအဲ့ဒီဟာတွေကံရဲ့အရေးတွေဟောတကယ်လူမမှတ်ဘူးလားတကယ်နတ်တွေလူချမ်းသာတွေလို့မမှတ်ဘူးလားမှတ်တော့မလိုချင်ဘူးလားအဲအဲအဲ့ဒါလေပရိစ္ဆသမုပ္ပါဒ်ဆိုတာအဲ့ဒါပဲသိလို့လိုချင်တာလားမသိလို့လိုချင်တာလားမသိတဲ့ဟာဘယ်ဟာတော့အဲအဲ့လိုသင်ပေးရတယ်ပြိဿသမုပ္ပါကုဒ်ကသင်တာသိပလားအဲအဲ့လိုအဲ့လိုတော့လောလောလေးသင်ရတယ်အဝိဇ္ဇာကအဲ့ဒီဟာအဲ့လိုဟာမှမသိတာကိုအဝိဇ္ဇာလို့ခေါ်တာပေါ့အဲတူတူဖြစ်တာပဲတူတူခေါင်းပေါက်တာမင်းမပဲယောက်ျားပဲလို့ရှောက်အကုန်ရှောက်သိတဏှာတွေပါလေဖြစ်ဥပါဒဏ်နဲ့ဆွဲလန်းအဲ့ဒါပရိစ္ဆသမုပ္ပါဖြစ်တာပဲ။ဘာဖြစ်တာတော့ပရိစ္ဆသမုပ္ပါဖြစ်တာပဲ။ဖြစ်တာတော့မပြတ်ဘူးလား။ဖြစ်ပါပါဗျာ။အဲ့ဒါဖြစ်တယ်ပြတ်တယ်။အာတောနံသမုပ္ပါဒအဝိဇ္ဇာစပုဝတ္တတိတဲ့။အဲ့ဒီအာတောတရားဖြစ်လို့အဝိဇ္ဇာဖြစ်တယ်တဲ့။ဘာဘုလို့ဖြစ်တယ်။အာတောဆိုတာလည်းလောဘဒိဋ္ဌိမောဟပဲ။အာတောတရားဆိုဘာတော့လောဘဒိဋ္ဌိမောဟမသိတော့မလိုချင်ဘူးလားလိုချင်ပါရဲ့ဗျာအဲလောဘနဲ့ဒိဋ္ဌိဖြစ်လာတယ်လောဘနဲ့ဒိဋ္ဌိဖြစ်လို့မသိလို့လိုချင်လိုချင်လို့မသိနဲ့အဲအဲ့လိုဖြစ်သွားတာတတ်သွားတယ်မဖြစ်ချင်ဘူးလားဖြစ်ချင်သလားဖြစ်ချင်ပါအဲဖြစ်ချင်နေရတာပဲဖြစ်ချင်နေရတာပဲမသိဘူးဟုတ်တယ်မို့လားမှန်ပါဗျာအဝိဇ္ဇာပြီးရင်ဘာတော့သင်္ခါရပါဗျာသင်္ခါရပြီးရင်ဘာတော့သင်္ခါရအဲဝိညာဉ်နာယုတ်တတဝါတွေခွဲတွေဝတ်တွေမာလဲဝိညာဉ်ပါမပါဘူးလားပါသလားသူတို့ကြတော့တော်တော်ခွဲဘဝကလွတ်အောင်တော်တော်လုပ်ရမယ်ဟုတ်ကလားမှန်ပါဗျာဒကာကြီးတို့ကြတော့အဲ့ဒီဘဝကလွတ်အောင်ကတော့ဘာမရှိရင်ဘာလွတ်တယ်ဆိုတာသိလာတာပဲအဝိဇ္ဇာပြီးရင်ဘာတော့မှန်ပါဗျာသင်္ခါရပြီးရင်ဘာတော့မှန်ပါဗျာအဝိဇ္ဇာကဘာဝတ်တုံးသင်္ခါရကဘာဝတ်တုံးဝိညာဉ်နဲ့ယုတ်ကြည်ကဘာဝတ်တုံးဝတ်တုံးမကငါတို့အရင်လှုပ်ထားတယ်မူလားအခုငါမဟုတ်ဘူးဆိုပြီးတော့ဒီသူ့ကိုအနတ္တလို့လည်းရမှာသူ့ကိုဘာလို့လည်းရမှာတကယ်တော့ကိုယ့်ကိုယ်ကိုကြီးဟုတ်ကဲ့လားဟုတ်ပါဘူးဗျာဒီအဝိဇ္ဇာရဲ့သင်္ခါရရဲ့ဝိညာဉ်ဟုတ်သိနေတာဝိညာဉ်တော့မြန်သည့်မျက်စိကဘာလို့တာတော့မြင်ပါဗျာနားကဘာလို့တာတော့နားပါဗျာနှာခေါင်းကရောနားပါဗျာ
南地下个巴中国际个巴中门口个巴中哎哎啦巴中巴个皮杂中丁卡拉个皮杂巴个皮杂中哎丁卡拉个皮杂丁卡拉做干丁卡拉做巴中哎干也一些干将皮的哈搬家一来了巴布鲁来之后不如果装了来了中啊搬家来了嘛就没得有啦搬家一巴布鲁来中装了来巴布鲁来中装了巴的包中巴不如果装了中哎你我装了我巴掌装了中你说吧呀ก็ยี่ก็มันก็จอมทาวล่ะปังกายี่เวรก็มายี่เดียร์ก็ยี่เดียร์เอากระทายนี่แหละแท้จอมทาวล่ะอ๋อเอ้ออะไรยี่พายี่ร้องปังกายี่ยกปังกายี่เสียยกี่มาบุล่ะเอ้อเอ้ออะไรยี่งามมาตีล่ะงามมาอย่างบารองแต่ก็ยังเด็กที่งามมาอย่างบารองเอ้อเด็กตั้มมาเด็กที่เนี่ยสอนเลยล่ะ แต่การเด็กที่เปียกว่าราเว่ที่เราเยี่ยมมีมาป้อหัวเรื่องอำมาตย์ได้เนาะรู้เลยไม่มาเลยอยากจะเลยโซระก็อำมาตย์ได้ก็ภาพที่ผมมาจารุงอยากก็ภาพผมมาจ้าเอ็ดเดียวหัวอยากขาดหัวตัวจริงเราสิ กรรมฐานในบาลีไทยเราเชื่อไอ้เดียร์เกี่ยนเนี่ยเราเชื่อเดียร์วิยากาอยู่บ้านสามสิบตาเว่บาปีตรงไอ้อยู่บ้านอะไรบาลีตรงสุราโกปุญญาบิดเดินขาดอะไรมาบ่าวล่ะปุญญาบิดเดินขาดอะไรบาร์บาร์ขอร้องอันนี้บาปีเดินขาดอะไร อ่ะส่วนจะเป็นมาบ่าวล่ะเออส่วนอย่างนั้นไม่ใช่มาปรีบราชยาดีล่ะไม่ใช่มาปรีบราชว่าเอริปริศตุวัติมาญาติตมาเดชีพิมาโอ้ไม่ใช่เดชีกันมาพิเศษเด้อโอเคล่ะงาดูมาพิบูลากุกุกุยงาดูพิจารุกับพิจารองไม่ใช่เดชีกับบากานองกุกุกับกบิโอไม่ได้กันไม่ได้กันพิจารณ์ ยอดใจตัวยีเลยรับบ่ยีเลยเดชโซระก็เด็กขาดเลยมาหมาดองอามันตีตัวเลยบาดีเดียวอามันตีลาบาดองอามาตีอย่าบาดองลูเรบาร์เลยยอดใจเลยไม่มาเลยตีลาบาดีดองอามาตีเขาก็ล่ะลูเรบาร์เลยหมอผู้เรวยเงินนายกเดียววิชาเต็งขาระ โอ้ยนายกเราตีดากับบาดีร้องเอ้เราตีมาอามันตีมาอามันตีส่วนยากับพี่ตีละใช่เอาไว้จากว่าพี่ตีละเอาไว้จากมาเพียงแต่นาว่าพี่มาละเอ้เราที่ของตัวเผยตัวนี่แหละสวัสดีละที่สาตัวนี่เผยตัวนี่รู้ที่สาตัดต่อโซ่จังปฏิตันทีไอ้ตุโรมา อ่ะแค่กูแล้วเปียงเล่านี่ละปฏิตันที่สาวเวนมาไอ้เราเสียสับปงเปล่าละเอาไงล่ะพี่เราพิเศษการะเนี่ยปฏิสัตว์มุปัตเนี่ยเอาไงล่ะแค่เลี้ยงกูสิเด้เอาไงล่ะไอ้เรากูเปล่านี่เนี่ยแต่มาแค่เอาเวนแค่มันนี่เนี่ยกูกูยี่คู่บาลุมาตีไปร้อง วุฒิยาโรตีก็โกโกอยู่บาโรตีไปร้องวุฒิยาโรตีดาตมาเดชีลาไม่ใช่เดชีลาเอ๊ะอะไรมาตมาเดชีผิดเด้ก็โกโกจีก็โกโกจะแก้ตีเวลาของยี่เดชเป็นยี่เดชพายี่เดชญาญี่เดชเนี่ยอะไรยี่เดชพายี่เดชร้องนั่นยกแท้มาตัวเวลา นายยกสวาเลดีหาเว้ยวิญญาณสวาเลดีหาเว้ยวิญญาณนายยกเต็งขาราสวาเลดีหาเว้ย
တဘောလေးတွေနဲ့ကွဲကွဲသွားတယ်နော်အဝိဇ္ဇာဆိုလည်းဒီဟာပဲအဝိဇ္ဇာကြောင့်ဒီဟာတွေဒီဟာတွေဖြစ်တယ်ဟုတ်ကဲ့လားအဝိဇ္ဇာမဖြစ်ဘူးဝိဇ္ဇာဥဒါပါတိညာဏဥဒါပါတိဆိုရင်ဖြစ်သေးလားဖြစ်ပါဘူးဗျာအဲတမာဒိဋ္ဌိဖြစ်သွားတယ်ပရိစ္ဆေသမုပ္ပါကဟုတ်တယ်မို့လားအဲပရိစ္ဆေသမုပ္ပါနဲ့ဟိုဓမ္မစကြာနဲ့အဲ့လိုကြိုက်ရတယ်အဲ့လိုကြိုက်တော့မှအရင်စစ်တော့ဘာကြီးတုံးဆိုတော့တစ္ဆာအရင်စစ်တော့ဘာကြီးတုံးတစ္ဆာပါဗျာအဲဘာတစ္ဆာတုံးဒုက္ခနဲ့သမုဒယတစ္ဆာအဲတစ္ဆာတတ်တော်အဲ့ဒီကနေပြီးတော့တတ်တော်ဖြစ်လာတယ်တစ္ဆာဒုက္ခနဲ့သမုဒယဆိုကလောကီလားလောကုတ္တရာလားကဲလောကီလောကီဆိုတော့တတ္တဝါဖြစ်မလာဘူးလားဖြစ်ပါပါဘုရားတတ္တဝါဖြစ်လာတော့ယောက်ျားမင်းမမဖြစ်ဘူးလားဖြစ်ပါပါဘုရားအဖိုးမဖြစ်လာတော့ຢາກະດໍດາမဖြစ်ဘူးလားဖြစ်ပါပါဘုရားအဲသစ္စာတတ္တဝါပဲအဲ့ဒီဖောမဖြစ်လာတော့ပဋိသင်္ဍိမဖြစ်ဘူးလားဖြစ်ပါပါဘုရားအဲ့ဒါဘာခေါ်တော့ဆိုတော့ပစ္စယကာရမေဝါတဲ့ပရိစ္ဆာတုပ္ပပဲတဲ့အကြောင်းအလျော်ပြီးတော့ဖြစ်တာတဲ့ဟုတ်ကဲ့လားအဲ့လိုဆိုရင်ဓမ္မကြီးတို့လူတွေဘာတွေဝတ်တွေငါတွေသူတွေစိတ်ကူးအောင်မလားစိတ်ကူးပါဗျကဲစိတ်ကူးတယ်ဆိုတာကအတိတ်ကတင်ညာကိုအလုံးလုံးတာအတိတ်ကအမှတ်ရတဲ့ဟာကိုအလုံးလုံးတာကိုစိတ်ကူးတယ်လို့ခေါ်တယ်စိတ်ကူးကြည့်စမ်းအတိတ်ကမတည်ပဲနဲ့သွားကူးလို့ရလားမရပါဘူးဗျာရကတော့ဘာလို့ကူးရင်လဲဈေးဝယ်ရင်လဲဘာဟာပြင်ဘဝဥမာပဲဘယ်ဟာပဲလို့ဘလို့ဥမာလဲစိတ်ကူးတယ်ဆိုတာအတိတ်ကဟာမပါပဲနဲ့ကူးလို့ဖြစ်ကလားမဖြစ်ပါဘူးဗျာကဲအဲ့ဒါစိတ်ကူးတာပြီးတော့စိတ်တစားဘာတဲ့တော့စိတ်တစားဆိုတာကိလေသာခေါ်တယ်တဏှာဟုတ်ကဲ့လားမှန်ပါဘူးအဲ့ဒါနဲ့စိတ်မကူးပဲနဲ့တဏှာကလည်းဖြစ်ဦးမလားမဖြစ်ပါဘူးဗျာအဲ့ဒါစိတ်ကူးရင်ဘာတစ္ဆာတော့တဏှာဖြစ်ရင်ဘာတစ္ဆာတော့ဘုရားဘုရားအဲ့လိုခရုဆက်ရမယ်အဲ့တော့ဘာတွေကကိုးနေရလဲဆိုတစ္ဆာကကိုးနေဟုတ်လားပြီးတော့တတ္တဝါရဲ့လို့မှတ်နေတယ်တစ္ဆာတတော်တစ္ဆာတတော်ပဋိတန်တိပဋိတန်တိပစ္စယကာရမေဝစာပစ္စယကာရမေဝစာအိမေဓမ္မာအိမေသတုရောဓမ္မာအိမေသတုရောဓမ္မာတေတေသုံးစသူဒုက္ခရာတေတေသုံးစဒုက္ခရာဒါဟောဖို့ပြောဖို့လည်းခက်တယ်တဲ့သိဖို့လည်းခက်တယ်တဲ့အဲ့လားပြောတာဒါပြောတာပါခုတော့ခက်သေးလားအဲ့တော့ခရုဆိုင်ကိုအဲ့ဒီဟာလို့၄ခုလို့မှတ်ဘယ်နှခုလို့မှတ်မှန်း၄ခုလို့မှတ်ဒါရောက်ရတဲ့မင်းမလို့လို့မှတ်လို့ဖြစ်သေးလားဖြစ်ပါပါဘုရားတစ္ဆာကဘာတစ္ဆာတော့ဒုက္ခနဲ့တမှုတရားတစ္ဆာဘုရားအဝိဇ္ဇာကဘာတစ္ဆာတော့တမှုတရားတစ္ဆာပါဘုရားသင်္ခါရနဲ့ဝိညာဉ်ဉာဏ်ယုတ်ကဘာတစ္ဆာတော့တမှုတရားတစ္ဆာပါဘုရားအဲပဋိသသောမဘုဒ္ဓမောဘုမအဲ့ဒီနှစ်ခုပဲရှိတယ်အဲတစ္ဆာအဲ့ဒီဟာကြီးဟာကလည်းလှည့်ပတ်တဲ့ကံဆိုတာအယုတ်လောက်လိုက်တော့အရေးမထင်ဘူးလားလို့တရကြီးပြလိုက်တော့အလင်းနဲ့ရာဒီအရေးမထင်ဘူးလားဒီမှာတစ်ပင်ဟာဘာရဲ့အရေးတုံးမျိုးစေ့ရဲ့အရေးပေါ့တစ်ပင်ဟာဘာရဲ့အရေးတုံးဥဒ္ဒစာအပူအေးပဲဟုတ်လားမျိုးစေ့ကြီးကတရက်ပင်မျိုးစေ့တရက်မျိုးစေ့ဆိုတော့ကိုဒီတရက်ပင်ကြီးဟာဘာရဲ့အရေးတုံးအဲမျိုးစေအရေးကြီးပေါ့နော်မျိုးစေကတော့ရှိသေးလားမရှိပါဘူးမရှိပဲနဲ့ဓာတ်တွေမရှိဘူးလားရှိပါတယ်အဲဟိုရေသောမြည်ကြီးနဲ့ဗာကြီးနဲ့ဖြစ်နေပြီဟေတုပစ္စယောဘာပစ္စယောနဲ့အဲရေသောပစ္စည်းနဲ့ဟုတ်လားအညာမညာပစ္စယောနဲ့သာသာတပစ္စယောနဲ့ရေသောမြည်ကြီးတွေမဖြစ်ဘူးလားမြည်ကြီးရောရေရောမျိုးစေကအပင်ကြီးကတော့ဝိုင်းဝိုင်းကြီးနဲ့လုံးလုံးကြီးနဲ့တခါတည်းမကြည့်ဘူးလားကြည့်ပါဗျာအဲ့ဒါဘာအရေးတုံးမျိုးစေမရှိဘဲနဲ့ဒီတစ်ပင်ကြီးပေါ့မလားပေါ့ပါဗျာအ
เออไอ้ลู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 ที่กานติขาระไม่ใช่เว้ยเนี่ยไอ้นี่ขงนี้เฉยๆเลยจะผิดมะล่ะผิดครับขงนี้เฉยๆเลยจะโหบาขอร้องตัตวะรู้ขอตัวได้ปัญญาปัญญาโหขงนี้เฉยๆเลยจะไม่ใช่หูล่ะผิดครับญาณก็ไอ้ลูตัตวะรู้ตีတော့โหยากะสว่าก็ตัตวะเลยรู้ไม่ถูกไม่มาอยากจะซอไปแล้วအရင်ကတိပိသားနဲ့အတင်းလုပ်လိုက်တာຍາກကဘာဘူးလို့ဖြစ်တာတော့တတ်တော်ဟာဟုတ်ကဲ့မို့လားဒီလိုသိနေလို့ရှိရင်အဲ့ဒါတွေဖြစ်အောင်မလားຍາກမဖြစ်လို့ရှိရင်ဘာဖြစ်မှာတော့ပြောတာသစ္စာဖြစ်မှာကိုအဲ့ဒါကိုပြောနေတယ်ပထမဆုံးဖြစ်အောင်ပြောနေတာဆိုပါဇာကြီးတွေဟာပြီဘာမှမသိညာမှမသိပြင်ကုန်မပြင်းဘူးလားပြင်းသလားပြင်းပါဘူးအဲမသိမသိလည်းမသိဘူးခက်ပါတယ်ဆိုပြီးမသိပဲငါပြင်းသွားတာပေါ့ရှည်စရာမောစရာပြောရင်တော့ဘယ်ပြင်းလိုက်မလဲဟမ်ဇာကြီးကရည်တာဘယ်သူတော့အဲ့ဒါအကုန်ပါတယ်အဲ့ဒီတစ္ဆာရဲ့တတ္တဝါရဲ့ပဋိသင်္ဌေရဲ့ပရိစ္ဆာသမုပ္ပါကအဲ့ဒီလေအလေးကတခါအခုရှိနေတာအခုဖြစ်နေတာတစ္ဆာရောဖြစ်နေဒုက္ခနဲ့သမုဒိယဖြစ်နေတယ်တစ္ဆာကဘာဖြစ်နေတော့တစ္ဆာပြီးတော့တတ္တဝါကြီးကလည်းမဖြစ်ဘူးလားဖြစ်ပါရဲ့ဗျာကံအရိတ်တတ္တဝါဆိုတာဘာအရိတ်တော့ဖြစ်ပါရဲ့ဗျာဒီအဆောက်အဦကြီးဘယ်လိုဆောက်တာလက်တမဆောက်တာတော့အပုံကြီးဖြစ်မနေဘူးလားအဲ့တော့ဒီလူကြီးမိမယောက်ျားကြီးထားတော့ခွေးတွေရောဝတ်တွေရောဘဒုရဲ့အရေးတော့ဘုရားစိတ်တော်ဆင်တော့ဘဒုရဲ့အရေးတော့အဲ့ဒါတစ္ဆာတတ်တော်ပဋိသင်္ဌိပစ္စယကာရ၄ခုတည်းကမထွက်ဘူးရိပ်မိပလားအဲ့ဒီ၄ခုမရှိမှတခါတည်းဒီ၄ခုကအမှတ်သားတွေနဲ့တကယ်မှတ်ပြီးတော့ຢာကတွေဒေါသတွေဖြစ်နေတယ်အဲ့ဒါမဖြစ်ဘူးလို့ဆိုလဲလို့ရှိရင်ဒါနိဗ္ဗာန်ရောက်တာပဲအခုတတ္တဝါတော့ဖြစ်တာသိပလားတတ္တဝါဆိုတာဘာအရေးတုံးကံဆိုဘယ်ဟာတော့သင်္ခါရကံဆိုဘယ်ဟာတော့သင်္ခါရဘယ်ကလာတော့အဲပဋိစ္စဟိုဓမ္မစကြာမရောက်ခင်အဝိဇ္ဇာဥဒ္ဒဘာတိမဖြစ်ခင်ဟာအဲ့ဒီအဝိဇ္ဇာကလာတာဓမ္မစကြာရောက်တော့မှဝိဇ္ဇာဥဒ္ဒပါတိဖြစ်သွားတယ်။ဟုတ်ကဲ့လား။မှန်ပါဗျာ။ဒါအဝိဇ္ဇာဆိုတာအဝိဇ္ဇာပစ္စယသင်္ခါရသောဇံ။ဝိဇ္ဇာပစ္စယသင်္ခါရ။သင်္ခါရပစ္စယ။သင်္ခါရပစ္စယ။ဟုတ်ရင်အဲ့ဒီဟာပဋိစ္စသမုပ္ပါမဟုတ်ဘူးလား။မှန်ပါဗျာ။ဘုရားဆင်ခြင်တာမဟုတ်ဘူးလား။မှန်ပါဗျာ။ဓမ္မကြီးတို့ဒီလိုဆင်ခြင်ဘူးရဲ့လား။ဆင်ခြင်ဘူးပါဗျာ။မဆင်ခြင်ဘူးသူ့ဟာသူကိုယ်ဟာကိုမန္တာကြီးဖြစ်နေလို့ဖြစ်ပါမလားဖြစ်ပါဘူးဗျာအဲ့ဒါကိုဆင်ရင်တော့ဘာဖြစ်သွားတော့မန္တာကြီးကဖျားဖြစ်သွားတယ်မန္တာကြီးကဘာဖြစ်သွားတော့ဖျားဆိုတာတစ္ဆာလေးပါတည်သွားတာခေါ်တယ်ဖျားဆိုတာဘာတော့အခုလည်းဒကမာကြီးတို့လည်းဒီလိုသိရမှာမသိရဘူးလားအဝိဇ္ဇာမရှိရင်သင်္ခါရရှိသေးလားရှိပါဘူးဗျာသင်္ခါရမရှိရင်ဝิญဉာဏ်ရောက်ရှိသေးလားရှိပါဘူးခင်ဗျာမရှိရင်ဘာသစ္စာရောမရှိကြောင်းကဘာသစ္စာရောမရှိကြောင်းကဘာသစ္စာရောဒီလိုတတ္တဝါဟာကံရဲ့အရေးလို့ဆိုတော့ဘသူကိုသွားအာယုံပြူအောင်မှာတော့ဘာအရင်တော့မိမကြီးယောက်ျားကြီးဆိုတော့ကံရိပ်မှန်းသေးသေးလားမရှိပါဘူးခင်ဗျာမိုးဘော်ကြီးတို့ဖြစ်နေမလာဘူးလားဘသူကလာတာတော့အဝိဇ္ဇာနဲ့တဏှာကလှတာတော့ဘလောက်ခေါ်တခါတည်းတဏှာတာဖြစ်ရင်လှသွားတာပဲမလောက်လားလှသလားဘယ်သူကလှတော့အဝိဇ္ဇာတဏှာကလှတာကဲနမနဲ့နထေကြီးကဲလူတွေကနမကြီးလှသေးလားဟုတ်နထေကြီးကနမကြီးကမလှဘူးလားရိပ်မိအောင်ပြောလို့လည်းမရိပ်မိဘူးရိပ်မိပလားရိပ်ပါပါဗျာအောင်မှာ
အဲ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 လိုဟာမျိုးဖြစ်မလို့ဒါအဝိဇ္ဇာပြဆရာဘာတော့မဖြစ်ပါဘူးခင်ဗျာလောဘမှုဆိုအကုသိုလ်ကမဖြစ်ဘူးလားဖြစ်ပါဘူးခင်ဗျာအဝိဇ္ဇာကြောင့်ဖြစ်တဲ့သင်္ခါရဘာတော့အဝိဇ္ဇာကြောင့်ဖြစ်တဲ့သင်္ခါရပါဘာဒကမာကြီးတို့ဒကာကြီးတို့လည်းအဝိဇ္ဇာကြောင့်ဖြစ်တဲ့သင်္ခါရရိပ်မိလားဖြစ်ပါဘူးဟောနမကြီးနဲ့နထေးကြီးကလည်းအဝိဇ္ဇာကြောင့်ဖြစ်တဲ့ဘာတော့ဖြစ်ပါဘူးခွေးကြီးနဲ့ခွေးမကြီးကလည်းဘာတော့အဝိဇ္ဇာကြောင့်ဖြစ်တဲ့တဂမာကြီးတို့တဂါကြီးတို့ကဟောဝိဇ္ဇာရောဖြစ်တဲ့သင်္ခါရပါဘုရားနတ်တွေကတော့ဘာတွေတော့ဝိဇ္ဇာရောဖြစ်တဲ့သင်္ခါရပါဘုရားအဲ့ဒါကိုကာမခေါ်တယ်အဲ့ဒါဘာတော့ကာမပါဘုရားအဲ့ဒါအလုံးမလုံဘူးလားလုံပါဘူးအဲ့ဒါကာမခေါ်တယ်အဲ့ဒါအလုံးမလုံဘူးလားလုံပါဘူးအဲ့ဒါကိုဘဝခေါ်တယ်အဲ့ဒါဘာခေါ်တော့ဘဝပါဘုရားအဲ့ဒါမှလူဘဝလို့ဆိုဖြစ်သွားတာရိပ်မိပလားကာမကလာတာဘာကလာတော့ကာမပါဘုရားကမ္မဆိုဘာတော့ဆိုအမှုကမ္မဆိုဘာတော့အမှုပါခင်ဗျာကံကံသင်္ခါရကကံဟုတ်ကဲ့လားမှန်ပါဗျာကံဆိုဘာတော့အမှုအမှုဆိုလောက်တာမဟုတ်ဘူးလားကာယကံမဟုတ်လားမှန်ပါဗျာဝစီကံမဟုတ်လားမှန်ပါဗျာမနောကံမဟုတ်ဘူးလားမှန်ပါဗျာအဲ့ဒါကံဘယ်ကလာတော့အဝိဇ္ဇာကလာတယ်အဲ့လိုသိအောင်လို့ပြောတာမဟုတ်ဘူးလားမှန်ပါဗျာအရင်ကမသိတော့တခါတည်းအဲ့လိုကြီးတလုံးထက်လုံးမနေဘူးလားမှန်ပါဗျာအဲ့ဒါကာမတုခံလိကညောကခေါ်တယ်ချမ်းသာတယ်ဆိုပြီးညစ်ကပြီးတော့တလုံးထက်လုံနေတာနေလို့လဲညလို့လဲမလုပ်ဘူးလားဒါသူတကာမဟုတ်ပါဘူးအဝိဇ္ဇာသင်္ခါရပါဘာတဲ့တော့ဝိဇ္ဇာသင်္ခါရအဲ့ဒါကတ ত্ত্ব ဝါဖြစ်နေဘာဖြစ်နေတ ত্ত্ব ဝါဖြစ်နေတ ত্ত্ব ဝါဆိုတော့ဘာရဲ့အရေးတုံးအဲကံဟာဘာကဖြစ်တဲ့ကံတော့ကိလေသာကဖြစ်တဲ့ကံဘာကဖြစ်တဲ့ကံတော့အဲ့လိုရိမ့်မိမှအဲ့ဒါဖယားဆင်ခြင်းတည်းလေကိလေသာကကံဖြစ်တယ်။ဩတ ত্ত্ব ဝါဒီဒီလိုနဲ့ပဲကံရဲ့ဝိဘကဲအဝိဇ္ဇာရဲ့ကိလေသာရဲ့ဒီလိုလှည့်ပြီးဖြစ်နေတာကိုအိုခြင်းနာခြင်းတည်ခြင်းနေနဲ့ဒီလိုဖြစ်နေတာပါကလားလို့ဆိုတာကိုအဲ့လိုသိသွားတော့သစ္စာသိသွားတယ်အိုကျင်းနာကျင်းတည်ကျင်းဆိုဟိုလူအိုကြီးတွေပြောတာမဟုတ်ဘူးနော်အဝိဇ္ဇာကလည်းဖြစ်ပြီးပြက်ပြီးမတော်ဘူးလားတော်ပါပါဘုရားသူလည်းဘာတော့သရမရဏသင်္ခါရကံတွေလည်းဖြစ်ပြီးတော့ပြက်ပြီးတော့အိုပြီးတော့မတော်ဘူးလားတော်ပါပါအဲ့ဒါလည်းသင်္ခါရပဲဇာတိသရမရဏပဲဝိညာဉ်တွေရောအိုပြီးပြက်ပြီးမတော်ဘူးလားတော်ပါပါအခုနားတွေကြားနေတယ်မဟုတ်လားတော်ပါပါအဲ့ဒါအိုပြီးပြက်ပြီးမတော်ဘူးလားတော်ပါပါชาติสรามรณะนี่เว้ยทีโลเว้ยตัตวะนี่ผิดนี่ล่ะเว้ยลูกไอ้ลูกสินญาแหละตกายี้โดแล้วโหจี้มันเนี่ยไอ้ลูกสินญามาเงยตึกท้าเลยสว่าแล้วไอ้ลูกชาติสรามรณะนี่สินญาหินก้องท้าเลยสว่าแล้วไอ้ลูกสินญาดอมาดอมาดาไม่ดีเว้ยเนี่ยโหๆตกาเนี่ยเล็ดดิกัดตัวนี่ตกาเนี่ยตะเนียเนี่ยมันใส่ท้าတော့เล็ดดิมาไหนเนาะไอ้ลูกคือไส้แต่เล็ดจี้เหมี่ยวท้าเลยကံနေတော့မြောက်ရည်နေတော့တာပေါ့ဒီလိုအဝိဇ္ဇာမံတဏှာမံသင်္ခါရမံသိသေးလားသိတော့သစ္စာတတောသစ္စာတတောပဋိတန္တိပဋိတန္တိပစ္စယကာရမေဝသသစ္စာကာရမေဝသဣမေဓမ္မာသုရောဓမ္မာဣမေသုရောဓမ္မာဣမေသုရောဓမ္မာထေတေသုံးစသုက္ကဒုက္ကရာထေတေသုံးစသုက္ကဒုက္ကရာအဲဟောပေါ်ရလဲခက်တယ်တဲ့တိပေါ်ရလဲခက်တယ်တဲ့ဟုတ်ကလားအဲ့ဒါအတိတကကြီးတို့ထိတဲ့မှတ်ထားခက်မနေနဲ့ရင်ကောင်းစဉ်လေးခြားတာအဝိဇ္ဇာသင်္ခါရဝိညာဉ်နာယုတ်ဟုတ်ကလားခေါင်းစဉ်ခြားတာခေါင်းစဉ်ခြားတာပြီးအဲ့ဒီခေါင်းစဉ်ခြားတာကတစ္ဆာရေအဲ့ဒီလေးခုထဲမှာသုံးခုထဲမှာတစ္ဆာရေလိုက်အဝိဇ္ဇာကဘာတစ္ဆာတော့သင်္ခါရနဲ့ဝิญဉာဏ်ဉာဏ်ယုတ်ကဘာတစ္ဆာတော့အဲဟိုတိမဝိဇ္ဇာဥရာပါတိညာဏဥရာပါတိဆိုမှအဲ့ဒီအဝိဇ္ဇာမဖြစ်မှာနော်အဝိဇ္ဇာမဖြစ်မှာသင်္ခါရမဖြစ်မှာသင်္ခါရမဖြစ်မှာအဲအဲ့မဖြစ်တာကဘာခေါ်တော့မဖြစ်တာဆိုနိရောဓဖြစ်သွားတာပေါ့မဟုတ်ဘူးလားအဲ့ဒီကိုရောက်အောင်ပြောနေတာရှိတာရှိတယ်ဟိုလောက်တာလောက်တယ်ဘယ်လိုဖြစ်မှမသိဘူးခေါင်းတွေလည်းဒီလိုဖြစ်ပြပြီးတော့မဖြစ်အောင်ကြီးရလုပ်လိုက်တော့တကယ်တော့သေတော့လည်းမဖြစ်တော့ဘူးပေါ့ဆရာအဝိဇ္ဇာတို့လောဘတို့ကအဲ့ဒါဖြစ်ကြောင်းအဝိဇ္ဇာတို့တဏှာတို့ကဘာတော့ဖြစ်ကြောင်းပါဗျာ
ဥပါဒံတော့อ่ะကဲဥပါဒံကြီးอ่ะအဆွဲလန်းယောက်ျားမိန်းမမရှိဘူးလားရှိပါရဲ့ဗျာ။ तू อ่ะ तू ကြီးอ่ะဘာကြီးတော့ဖြစ်เจ้าကြီးကဲဥပါဒံပြီးရင်ဘာဖြစ်တော့ကံပါဘူး။အဲကံဖြစ်တယ်ကံဖြစ်တယ်ခေါ်တယ်အဲ့ဒီကံဖြစ်ပြီးတော့ဘာဖြစ်သတော့ဝိညာဉ်နာယုဝိညာဉ်နာယုကဟောနောက်ဘဝမှာဖြစ်တာမဟုတ်ဘူးနော်ဝိညာဉ်ဆိုတာဉာဏ်ခေါ်တယ်ဝိညာဉ်ဆိုတာဘာတော့ဉာဏ်ပါပဲခိုးခိုးနေကြရင်အဲ့ခိုးချင်လာဟုတ်ကဲ့လားမှန်ပါဗျာကာမဂုဏ်နဲ့လုံနေကြရှိတော့လှုပ်ချင်လှုပ်ချင်လာတယ်အဲ့ဒါဉာဏ်ခေါ်တယ်ဘာခေါ်တော့ဉာဏ်ပါပဲအဲ့ကိလေသာဉာဏ်ခေါ်တယ်ဝိညာဉ်ဆိုတာဉာဏ်မှတ်တာလှုပ်ချင်တာလှုပ်ချင်တာဆိုဘာတော့ကိလေသာလှုပ်ချင်တယ်ဆိုဘာတော့လှုပ်တယ်ဆိုဘာတော့ဖြစ်တယ်ဆိုဘာတော့အဲဖြစ်တယ်ဆိုဘဝကိုစိတ်လှုပ်တာနဲ့ဖြစ်တာနဲ့တူရဲ့လားလှုပ်တာကဘာတော့ဖြစ်တာဘာတော့အဲဝိညာဉ်နာရုပ်တရားဖြစ်တာခေါ်တယ်ဟုတ်ကဲ့လားအဲ့လိုညာနေညာနေပေါ့ဒါပရိသတ်သမုပ္ပါဒ်သိတဲ့ညာဆိုလို့ရှိရင်ဒါပြတ်တယ်ပြတ်မှအဲ့လိုဘဝပြတ်မှအဲ့လိုစဉ်းစားဆင်ခြင်ရတယ်မြတ်စွာဘုရားပြအဟွာကိုမဘောဓိပင်နဲ့ရှုပလင်းအောင်မှအဲ့ဒါပဲဆင်ခြင်ရတယ်ဝိနည်းမှာအဘိဇ္ဇာနဲ့ဗျာပါဒမဖြစ်စီနဲ့အဲ့ဒါမဖြစ်အောင်နေရတယ်တတိနဲ့ဟုတ်ကဲ့လားမှန်ပါပါတတိဆိုတာတမာတတိလို့တမာဒိဋ္ဌိလို့တမာသင်္ကပ္ပလို့နေဝါစာကလည်းအဲ့ဒါနဲ့နေအဲ့ဒါမြေစီမှာပြฏิเสธပါပဲအဲ့ဒါတာမုနဲ့အဘိဓမ္မုဒ္ဓါပေါ့သက္ခုကရဏီညာနာကရဏီအဲ့ဒါနဲ့ပဲနိဗ္ဗာန်ရောက်တယ်ဥပတမယအဘိညာယဒါတွေကပြောနေကြမလို့ဘူးအဲ့ဒီတမတတိတမတိရှိရင်အဲ့ဒါတွေရောက်သွားတဲ့ဟာမျိုးဟုတ်ကဲ့လားမှန်ပါပါသူ့စာထဲမှာပါပြီးသားမရောက်မရှိရဘူးကိုကိုကိုလူလူမှတ်တာကဘယ်သူကမှတ်တာတော့အဝိဇ္ဇာကမှတ်နေတယ်လူတွေမိမတွေလို့မမှတ်ဘူးလားမှန်ပါဗျာယောက်ျားတွေမမှတ်ဘူးလားမှန်ပါဗျာအိုးခွက်တွေပါဒီမမှတ်ဘူးလားမှန်ပါဘာလို့ကမှတ်တယ်ရောအဝိဇ္ဇာကမှတ်တာပါအဝိဇ္ဇာပြီးရင်ဘာဖြစ်သရောသင်္ခါရဖြစ်ပြီးဘာဖြစ်ရောဝိညာဉ်နာယုတ်စာကိုလုံနေရရှိရင်လုံတော့ဟိုမဟုတ်တာများတွားတော့မလုံလိုက်နေနဲ့ကွင်းစားတယ်ဆိုတော့ကွန်စားခြင်းစားခြင်းစားခြင်းနေတဲ့အချိန်ကကြာရင်ဟုတ်ကလားအရက်ခရစ်စပြီးမမီးလိုက်နဲ့မီးလိုက်တော့ဆေးလိတ်လဲတောက်ပြဲတောက်ရှင်လာတယ်အဲ့တော့သွားစပြီးအဲ့ဒါညင်ခေါ်တယ်ဘာခေါ်လို့ညင်ခေါ်ပါအဲ့ဒါဝိညာဉ်နံယုတ်သွားပြီးသူကမခိုးလိုက်နဲ့ခိုးပြီးတော့လွယ်လွယ်ရတဲ့အခါကျတော့ခိုးခြင်းခိုးခြင်းနှိုက်ခြင်းနှိုက်ခြင်းနေတယ်ဟုတ်ကလားအဲ့တခိုးပြစ်သွားတယ်အဲ့ဒါညင်ခေါ်တယ်ဘာခေါ်တော့ညင်ခေါ်ပါအဲလူကြီးကနာမည်ပြောင်းမသွားဘူးလားအဲ့ဒီဝိညာဉ်ကနံရုပ်ဖြစ်သွားတယ်ဉာဏ်ကနေပြီးတော့ဉာဏ်ကဘာဖြစ်တော့အဲနံရုပ်ကတခိုးနံရုပ်ကြီးဖြစ်သွားတယ်အဲ့လိုဉာဏ်အဲ့ဒီလူကတခါတည်းသူ့ပတ်စံရှိအောင်မလားရှိပင်နဲ့သူတို့ကဟာစုထားတာမဟုတ်လားမကုံဘူးလားအဲအဲ့ဒါကြီးကတခိုးလေဆိုတော့စိတ်ကခိုးတဲ့ဉာဏ်ကကောင်းတာဖြစ်အောင်မလားအဲ့လိုဟာမျိုးကိုဘာဖြစ်တယ်ညာဖြစ်တယ် ਨੇ ပြောတာဒါကြောင့်တွားတော့ပြီးတော့ခိုးတဲ့ဟာကြီးခိုးတဲ့ဟာဆိုဘာကံတော့ကာယကံဖြစ်သွားပြီကာယကံဆိုဘယ်ထက်ပါတော့သင်္ခါရတဲ့ပါအဲ့ဒါဟောအဝိဇ္ဇာကတဏှာကမလိုချင်ဘူးလားမလိုချင်ပါဘူးလိုချင်တာကတဏှာဖြစ်သွားခိုးတာကဘာဖြစ်သွားတော့ကံဖြစ်သွားတဏှာကဘာဝတ်တော့ခိုးတာကဘာဝင်အဲ့ဒါကိုတတ္တဝါခိုးတယ်ဆိုပြီးအပြစ်ဖြစ်ပြီးထုံနေချပါလေလို့တာအဲ့ဒီလိုအာမျိုးဟုတ်ကလားစင်စက်တော့ကိလေသာဝင်နဲ့ကာမဝင်ဖြစ်တာ ड़ी ဟုတ်ကမို့လားအခုတတ္တဝါတခိုးဖြစ်တယ်လူခိုးဖြစ်တယ်ဆိုတာအဲ့လိုကလာတာဟုတ်ကလားအဲ့လိုတီးပြီးတော့ကြောက်လဲမကြောက်အောင်ဘာလဲမဖြစ်အောင်လို့အဲ့လိုပရိစ္ဆာသမုပ္ပါဒ်ကဒီအဲ့လိုတင်တာဟုတ်ကလားခိုးတဲ့လူရှိသေးလားရှိပါဘူး။ဘာရှိတော့တဏှာနဲ့အဲတန်အဝိဇ္ဇာနဲ့သင်္ခါရအဲအဲ့ဒါပဲရှိတယ်အဲ့ဒါပဲရှိတယ်အဲ့ဒါပဲလုတ်တယ်လောကကြီးမှာမဟုတ်လားမှန်ပါဘူး။အဲ့လိုပဲလုတ်တယ်ဆိုတော့အဲ့ဒါမလုတ်ဖဲနေလိုက်တော့
တခါတည်းမပြောက်ဘူးလားပြောက်ပါဘူးအဝိဇ္ဇာရှိသေးလားရှိပါပါခိုးတဲ့တင်္ခါရရှိသေးလားရှိပါပါအဲတင်္ခါရဆိုတာခိုးတဲ့ဟာတွေတော့တတ်တဲ့ဟာတွေအဲ့ဓာတွေကိုယူအဲ့ဓာမျိုးမရှိဘူးလို့ဆိုရင်အဲ့ဓာအပြစ်မဖြစ်တော့ဘာမဖြစ်တော့အပြစ်မဖြစ်တော့ပါတပ္ပဒေါသတပ္ပဒေါသခတိသောပြစ်တို့ကိုခတိသောပြစ်တို့ပျောက်ပါစေခြင်းကြောင့်ငါပျောက်ပါစေခြင်းကြောင့်ငါအဲ့ဒီဟာတွေမပြုတ်လို့ရှိနေကြတဲ့အပြစ်ကပျောက်เสียလို့လေလားအဲအပြစ်ပျောက်သွားတယ်အဲ့လိုအပြစ်မရှိတော့မှခိုးတယ်ပြင်တော့ဟောကာမေတုကာမဂုံဆိုတာလဲသူတကမရတော့ဘာလို့သူကလင်တော့နဲ့အဲ့လိုအဝါပြီမှသာကာမေတုဖြစ်တယ်ဟုတ်ကလားအဲ့ဒါကအပြစ်ဖြစ်တယ်ခေါ်တယ်ဘာပြစ်ဖြစ်ခေါ်တော့ဘာပြစ်တော့กายกังภิเฮ้กายกังโซซังกายกังวสีกังวสีกังมโนกังมโนกังเอออปิสวิตะซุตัปปะโดสะตัปปะโดสะเออไอ้ลูกอปิขึ้นมาโอ้มะผิดเน่ลูกပြောတာဟုတ်ကလားဟုတ်ပါဘူးโกแม่งมาเน่โกหวาเน่เน่ဒီလိုအဝါပြူတာကိုပြောတာမဟုတ်ဘူးอปิဖြစ်တဲ့ဟာမျိုးကိုမလုံเน่လို့ဟုတ်ကလားဟုတ်ပါဘူးเออไอ้ลูกဖြစ်มาโอ้ဒီတော့ဝင်လေးမလားဘူးလားဝင်လေလာတော့လွတ်လပ်ချင်းရှိသေးလားရှိပါဘူးအဲ့ဒါတွေမလွတ်တော့မလွတ်လပ်ဘူးလားလွတ်လပ်လားအဲ့ဒီကံကလွတ်တာကိုလွတ်လပ်တယ်လို့ခေါ်တာအခုတခါကြီးတော့တခိုးမခိုးဘူးဆိုတာဒီအပြစ်ကမလွတ်ဘူးလားလွတ်တာအဲတပ္ပဒေါသသောဇံတပ္ပဒေါသခတိသောအပြစ်တို့မှာခတိသောအပြစ်တို့မှာပျောက်ပါစေခြင်းအကျိုးငှာပျောက်ပါစေခြင်းအကျိုးငှာဖရာယတနာဖရာယတနာအဲအဲ့ဒီဟာကိုလာရဩဃတဩဃတရဲ့အကျိုးရဲ့ပဋိစ္စသမုပ္ပါကအဲဟာကိုဂရုစိုက်ရတယ်ဒီလိုလက်စိုက်သွားပြီဒီလိုဖြစ်သွားပြီဆိုတာဘာမှလိုသေးလားလိုပါဘူးကိလေသာမဖြစ်လို့ရှိရင်ဒီတတ္တဝါဆိုတာလဲကံရဲ့အရေးကြောင့်တတ္တဝါဖြစ်နေဟုတ်လားဟိုဘဝဒီဘဝဆိုတဲ့ဟာတွေကလည်းအဲ့ဒီကံရဲ့အရေးတွေပဲတတ္တဝါရှိနေလို့ဟိုဘဝဒီဘဝလို့ဆိုတာရှိတယ်ဟုတ်တယ်မို့လားပဋိစ္စသမုပ္ပါဒ်ဆရာတော်ဟိုဘဝဒီဘဝဆိုတာကအဲ့လိုဆက်မှသာလည်းရှိတယ်မဆက်ရင်မရှိတော့ဘူးဟုတ်ကလားဝိဇ္ဇာဥဒါပါတိညာဏဥဒါပါတိဆိုဆက်သေးလားဆက်ပါပဋိစ္စသမုပ္ပါမှာအဲ့ဒီညာဖြစ်ဖို့ပဲလူတယ်ဟုတ်ကလားညာဖြစ်ဖို့ကအဲ့လိုရှင်းရှင်းရမယ်အဲ့ပြိစ္ဆာတမှုပါအဝိဇ္ဇာမဖြစ်အောင်ဟုတ်ကဲ့လားသစ္စာမသိအောင်ပြိစ္ဆာတမှုပါမသိအောင်တတ္တဝါဆိုတာကံအရင်မသိအောင်တတ္တဝါဆိုဘာရိတ်တော့ကံသူတို့ကတက်တယ်ဘာပြုလဲဆိုတော့အဲ့ဒီဟာတွေဘာကြတယ်ငရဲ့ဖြစ်တယ်ထောင်းကြတယ်ဆိုတာဘာရိတ်တွေတော့ကံမရှိရင်ဒီအရေးတွေပေါ်ပါမလားကံရိတ်ကိုဘာခေါ်တော့တတဝကံရိတ်ကိုဘာခေါ်တော့ကံမရှိလို့ရှိရင်ဒီအရေးကလည်းရှိဦးမှာလားရှိပါဘူးအဝိဇ္ဇာမရှိလို့ရှိရင်ဒီကံကလည်းရှိဦးမှာလားအဲအဲ့လိုအဝိဇ္ဇာမရှိအောင်ကိုတင်ပေးနေရတာအဝိဇ္ဇာမရှိဘူးဆိုရင်ဘာမှမကြောက်နဲ့အဝိဇ္ဇာရှိရင်သာကြောက်ဟုတ်ကဲ့မို့လားအဲ့လိုမရှိအောင်လို့လုပ်နေရတာသစ္စာတတောသစ္စာတတောပဋိသန္ဓိပဋိသန္ဓိပစ္ဆယကာရမေဝါစပစ္ဆယကာရမေဝါစဣမေသုရောဓမ္မဣမေသုရောဓမ္မတေတေတုံစသုတ္တကရတေတေတုံစသုတ္တကရဟောခြင်းငါလည်းခက်တယ်သိခြင်းငါလည်းခက်တယ်ဟုတ်ကလားအဲ့တော့ခုခက်သေးလားခက်တော့ပါအဲ့လိုမှတော့ကိုယ်မျက်စိတိုင်းမြင်မျက်စိကဟိုတပော့စားဆိုချိုးချန်တော့ကြည့်ရတယ်နော်ဟိုကြည့်နေတိုင်းမကြည့်နဲ့ဟုတ်ကလားကြည့်နေတိုင်းအာယုံကိုလိုက်မကြည့်ရဘူးကာမေတုကာမတုခန္ဓိကနိဝါကဆိုအာယုံကိုလိုက်မကြည့်ရဘူးလိုက်ကြည့်လို့ရှိလို့ရှိရင်စိတ်တစားကတခါတည်းဟိုကာမဂုံစီရောက်ရောက်သွားတယ်ဟုတ်ကလားစိတ်တစားကတခါတားစိတ်မရစိတ်ကုပစ်လိုက်တာမကုဘူးလားကုသလားမျက်စိနဲ့မြင်တာနဲ့သားစိတ်မရစိတ်မဖြစ်ဘူးလားဖြစ်သလားမိန်းကလေးတွေကလည်းလင်စိတ်သားစိတ်တွေဖြစ်သွားတယ်ဟုတ်ကလားအဲ့လိုဖြစ်သွားတော့မှအဝိဇ္ဇာဖြစ်เสียသင်္ခါရဖြစ်သွားတယ်သင်္ခါရပြီးတော့ဝိညာဉ်နာယုတ်ဖြစ်သွားတယ်ဝိညာဉ်နာယုတ်ဖြစ်တော့အဲ့ဒါကကံရဲ့အရေးတွေဖြစ်ဘူးလားဖြစ်ပါတယ်ကိလေသာအရေးကောမဖြစ်ဘူးလားဖြစ်ပါတယ်အဲကံဆိုဘာကြောင့်ဖြစ်သလဲအဲကိလေသာဖြစ်ကံနေဖြစ်ကိလေသာဖြစ်ကံနေဖြစ်ဟာစင်စစ်ဝတ်ကမလွတ်တည်းစင်စစ်ဝတ်ကမလွတ်တည်းဟ
ာကိလေသာဖြစ်လို့ကံဖြစ်တာလို့အဲ့လိုမှတ်တာဟုတ်ကဲ့လားမှန်ပါဗျာကဲတော့လေတော်ကြောင်းဆိုတာတူတာမအောင Thank you.